အားလုံးမင်္ဂလာပါဒီနေ့ဦးသိန်းတည်ပေးမဲ့အိတ်သက်သင်ခန်းစာကတော့ဖုန်းနံပါတ်ရိုက်တဲ့အခါမှာပျောက်သွားတဲ့တုံညကိုပြန်ဖော်တဲ့သင်ခန်းစာပါနမူနာအနေနဲ့ဖုန်းနံပါတ်တစ်ခုရိုက်ပြပါမယ်3944801255ပြီးပြီဆိုလို့ရှိရင်အန်းတောင်းနေပါအခုဒီမှာတုံညပျောက်သွားပါတယ်အခုဒီဖုန်းနံပါတ်ဆိုလို့ရှိရင်တုံညအပါဝင်စုစုပေါင်း17လုံးရှိပါတယ်အဲ့ဒီကဏ္ဍအရေးအတွက်ကိုမှတ်ထားပါပျောက်သွားတဲ့တုံညကိုပြန်ဖော်ဖို့လို့အတွက်ဖုန်းမဆဲတိုင်အောင်လောဘကိုယူရပါမယ်ဖုန်းမဆဲတိုင်အောင်လောဘကိုယူဖို့အတွက် Ctrl 1ကိုနှိပ်ပါအောက်ဆုံးမှာရှိတဲ့ Custom ကိုနှိပ်ပါတိုက်ဆိုတဲ့စာသားအောက်မှာ General ဖြစ်နေပါတယ် General ကို select မှတ်ပြီးတော့ Delete ကိုနှိပ်လိုက်ပါအဲ့ဒီနေရာမှာ317လုံးရိုက်ထည့်ရပါမယ်ဘာကြောင့်လဲဆိုတော့ခုလက်ရှိရိုက်ထားတဲ့ဖုန်းနံပါတ်17လုံးဖြစ်နေလို့ပါတကယ်လို့ဖုန်းနံပါတ်10လုံးဖြစ်မဲ့ဆိုတော့ဒီနေရာမှာ310လုံးရိုက်ရပါမယ်တကယ်လို့ဖုန်းနံပါတ်9လုံးဖြစ်မဲ့ဆိုတော့ဒီနေရာမှာ39လုံးရိုက်ရပါမယ်အခုတော့ဖုန်းနံပါတ်စုစုပေါင်း17လုံးမို့လို့ဒီနေရာမှာ317လုံးရိုက်ထည့်ပါမယ်1 2 3 4 5 6 9 8 9 10 11အခုတရားမှာ317လုံးပြည့်ပြီဆိုတာနဲ့ဒီအပေါ်မှာဖုန်းနံပါတ်အပြည့်စုံပေါ်နေပါပြီပြီးပြီဆိုတော့ OK ပါနှိပ်လိုက်ပါအခုဒီမှာဖုန်းနံပါတ်အပြည့်စုံပြန်ပေါ်နေပါပြီတကယ်လို့ဒီ column တစ်ခုလုံးမှာပဲဖုန်းနံပါတ်တွေအားလုံးရိုက်မယ်ဆိုတော့ဒီ column တစ်ခုလုံးကိုမောင်းနဲ့တစ်ချက်နှိပ်ပြီး select မှတ်လိုက်ပါပြီးရင် Ctrl 1ကိုနှိပ်ပါအောက်ဆုံးမှာရှိတဲ့ Custom ကိုနှိပ်ပါတိုက်ဆိုတဲ့စာသားရဲ့အောက်က General ကို select မှတ်ပြီးဖြတ်လိုက်ပါ317လုံးရိုက်တယ်ပါ1 2 3 4 5 6 9 8 10 11ဒီမှာ17လုံးပြည့်ပြီဆိုတာနဲ့ဒီပေါ်မှာဖုန်းနံပါတ်ကအပြည့်စုံပေါ်နေပါပြီပြီးပြီဆိုတော့ OK မှာနှိပ်လိုက်ပါနောက်ထပ်ဖုန်းနံပါတ်တစ်ခုထပ်ပြီးရိုက်ထည့်ကြည့်ပါမယ်3999532699ပြီးပြီဆိုတော့အန်းတောင်းနှိပ်လိုက်ပါအခုဒီမှာဆိုလို့ရှိရင်3ညမပြောက်တော့ပါဘူးဒီလောက်ဆိုတော့အားလုံးနားလည်မယ်လို့ထင်ပါတယ်